အခုဒီတော့အတိဆရာတို့လုပ်ပါသလားပေါ့နော်ကျွန်တော်အတင်းတော်မှာကတော့အစီအစဉ်တွေအများကြီးရှိတယ်လုပ်ငန်းတွေလည်းအများကြီးရှိတယ်ကျွန်တော် chain prayer တွေလည်းရှိတယ်ဒါပေမဲ့အခုဒီတော့ဒီနေ့ပတ်သက်ပြီးတော့ကျွန်တော်တို့မလုပ်ဖြစ်ဘူးမလုပ်ဖြစ်တဲ့အခါမှာဆရာတို့ကနေပြီးတော့မတရားတဝီကခေါ်ပြတဲ့အခါမှာကျွန်တော်တို့အတင်းတော်ကတော့အာမြင်တယ်ပြောရင်ချက်ချင်းလုပ်တယ်နောက်တစ်နှစ်ပြန်မဆောက်ဘူးဒီနေ့တည်င်းရလို့ရှင်ဒီနေ့ကိုပဲကျွန်တော်တို့ကရအောင်လုပ်ပါတယ်အဲ့ဒီလုပ်တဲ့ကျူးကျေးဇူးတွေကတအားကြီးပါတယ်ချီးရည်ညာကြီးကပြောင်းတော့ပါလေအဟောင်းလေးကလည်းအဟောင်းလေးကရေတစ်မြေတစ်မှအစ်တစ်ဖြစ်သွားပြီးတော့မှအခုကတော့ကျောင်းထဲကနေလူတစ်တွေကလည်းအများကြီးကြော်ရောက်လာတွေ့ရတယ်ဘုရားရဲ့ကြီးစွာချီးမွမ်းတယ်ဒီနေ့ကျွန်တော်တို့ဘာလို့စဉ်းစားစီခြင်းလဲဆိုလို့ရှင်အစ်တစ်ဆိုတဲ့အရာလေးကျွန်တော်စဉ်းစားစီခြင်းပါတယ်လို့ကျွန်တော်တို့လူဖြစ်တဲ့အတွက်ကြောင့်အဟောင်းနဲ့အစ်တစ်ဆိုရင်ဘယ်ဟာရင်းမှာတရားရင်းမှာလဲအစ်တစ်ပဲရင်းမှာအဟောင်းရင်းမှာဖြစ်ရှင်လားဘာကွာလို့အောင်တဲ့တကဘာကွာအတိကအတိဖြစ်လို့ပဲနော်အတိကအတိဖြစ်တယ်ဘယ်သူမှအဟောင်းလို့ဆိုအဟောင်းလာမပေးနဲ့မကြိုက်ဘူးဒါသူရဲ့သဘောတဘောကရှိပါတယ်ဒါဆိုလို့ရှိရင်ဘုရားသခင်ရဲ့သဘောတဘောကိုလေကျွန်တော်ပြန်စင်ကြဘုရားသခင်ကလည်းအတိနဲ့အဟောင်းဆိုဘယ်ဟာမေးမှာလဲအောင်ရေးမှာလဲအတိကဝေးမှာပဲအဟောင်းရေးမဲ့ခင်ဗျာပမာစကဘုံရှိပါလေကိုစိတ်နဲ့နိုင်ရင်မကြိုက်ဘူးလေကိုစိတ်နဲ့နိုင်တာငါတော့အစ်စ်ကိုလိုချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဘုရားသခင်လည်းအစ်စ်ကိုပဲလိုချင်ပါလေဒါဆိုလို့ရှိရင်ကျွန်တော်တို့လူဟောင်းတဲ့လူသစ်ဆိုလို့ရှိရင်ဘုရားသခင်ကဘယ်တယောက်ကိုခေါ်မထင်ဘယ်တယောက်ခေါ်မထင်လူသစ်ကိုခေါ်မယ်လူဟောင်းတော့ထားတယ်လူဟောင်းထားတယ်လူတစ်ခုခေါ်မယ်ဟာဒါဆိုလို့ရှိရင်အစ်စ်နဲ့အဟောင်းဘာကွာဘာကွာလို့လဲတော့ကျွန်တော်ဒီနေ့ကျိုးသက်တော်ကျိုးပြန်ပြီးတော့မှဒီနှစ်သက်မှာဆင်ကြရအောင်ကျွန်တော်တကယ်နှစ်တယောက်လာပြီးကျွန်တော်တကယ်ကိုလူတစ်ဖြစ်သွားပြီလားတော့ကျွန်တော်လူတစ်တကယ်ဖြစ်သွားပြီလားကျွန်တော်လူတစ်မဟုတ်ဘဲနဲ့ဘောဟောင်းလူဟောင်းစေဟောင်းအတွေ့ဟောင်းအခြေဟောင်းနေဟောင်းတွေမှာကျွန်တော်ရှိလို့ရှိရင်ကျွန်တော်တွေအဟောင်းတွေဖြစ်နေမယ်ဆိုလို့ရှိရင်တော့ဒီနေ့ကျွန်တော်ခဲမှာဘုရားသခင်ပြည့်ရဲ့နှစ်သက်နဲ့သူကောင်းခြင်းမင်္ဂလာတည်ကျေးဇူးမင်္ဂလာတည်ပျော်ရွှင်ခြင်းတည်ဝမ်းမြောက်ခြင်းတည်မိတ်တည်ဆွေတည်အလုတ်တည်ခိုင်တည်အိုးတည်များကြီးပဲဒါကျွန်တော်ခဲရောက်လာဆိုအကုန်လုံးအဟောင်းရပါဘူးကျွန်တော်တွေ့ဘူးလားအထက်အဟောင်းရောက်တော့တွေ့ဘူးလားနော်ဆရာတော်ကသူအေးဝင်ကလေးကမဆရာတော်ကသူကလေ Facebook မှာတင်လာတယ်သူကဘယ်ရောက်သွားလဲဆိုသူတစ်ခါမှတင်ရချားမရောက်ဘူးတဲ့ဘယ်ရောက်သွားလဲဆိုရှုထိုင်နေတဲ့ရောက်သွားလေမင်းဆောင်မင်းဆောင်ကသူပါလို့လဲဆိုလို့ရှိရင်အဲဒီအဟောင်းပုံကြီးမှာသူရွေးတာမောလိုက်တာမူးလိုက်တာမူးလဲမူးတယ်မောလဲမောတယ်ဘီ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 အထက်အထုပ်ကြီးတော့အဲ့ဘီထုတ်ထဲမှာသူကနော်အဲ့တော့သူ Facebook မှာသူတင်လာတဲ့အဲ့အကြောင်းလေးကိုသူကျွန်တော်ဆင်ကြလိုက်တဲ့အခါမှာဟုတ်တယ်ကျွန်တော်တို့ကအဟောင်းထဲမှာကျွန်တော်တို့ဘဝဘီထုတ်တာဖြစ်နေပြီဆိုလို့ရှိရင်တော့အဲ့ဒီမှာမူးနေပါပဲနော်ကျွန်တော်တို့ဒီနေ့အဲ့ဒီမှာကျွန်တော်တို့လေးနေပါပဲနော်ကျွန်တော်တို့ဒါကြောင့်မလို့ကျွန်တော်တို့တောင်မှအစ်စ်ကိုကြိုက်တယ်ဆိုလို့ရှိရင်ဘုရားသခင်ကအစ်စ်ကိုမကြိုက်ဘူးဘုရားမဟုတ်ဘူးအမြဲတမ်းကျွန်တော်တို့ကိုအစ်စ်ကိုပေးတယ်ဘယ်တော့မှကျွန်တော်အဟောင်းမပေးဘူးအမြဲတမ်းအကောင်းကိုပေးတဲ့ဘုရားဖြစ်နေပြီဆိုဒီနေ့ကျွန်တော်တို့ဘက်ကဘာလို့ပြောလို့လဲဆိုရင်ပြင်ဆင်ဖို့အတွက်အင်တာနက်အရေးကြီးပါတယ်ဘာကြောင့်လဲဆိုရင်2015ကပြီးသွားပြီ it is finished ပြီးသွားပြီဟုတ်ကြ2000နဲ့ပဲသွားပြီလေဆိုရင်16ခဲကိုဝင်လာပြီကျွန်တော်ဒီနောက်16မှာဘုရားကကျွန်တော်တို့ရဲ့ပြင်ဆင်ထားတဲ့ຢာတွေအများကြီးရှိရဲဆိုတော့ကျွန်တော်တို့ဒီနေ့သိနေလားမြင်နေလားကျွန်တော်တို့ညှော်နေနေလားကျွန်တော်ကိုကျွန်တော်ပြန်ပြီးတော့မှစင်ရင်မို့လို့ပါလေ2015ခုနှစ်လုံးကိုပြီးသွားတဲ့အခါမှာဘုရားကပြည့်ရမှုတွေရမ်းကြီးပါလေဘုရားသခင်ကျွန်တော်တကယ်လက်ချက်တယ်ဒီနေ့ညနေဒီမှာကျွန်တော်အကုန်လုံးတွေ့ရတာရောင်းဝယ်ပြောက်တယ်ဘာကြောင့်လဲဆိုလို့ရှိရင်ဖျားသခင်ကြီးသောမှုပြုသောကြောင့်ဖြစ်ပါလိမ့်မယ်။
ကျွန်တော်ဆက်တော့မပြောရပြီများရှင်ဗျာအတုံးယုံတည်ချာအမှားပြမလဲကတ်တယ်မျိုးဆိုင်တယ်ရေကြီးတဲ့တောင်ကျူးတဲ့အမျိုးမျိုးကျွန်တော်တို့တွေ့ကြုံရတယ်လူတွေများနေလိုက်ရာမနတ်ထောင်မနတ်တောင်မနတ်တိမ်မနတ်ဒီနေ့လူတွေအများကြီးသိချင်ပျက်စီးတယ်မှာကျွန်တော်ပါကျွန်တော်နဲ့တော့မဆိုင်ဘူးပါပဲเนาะကြားပါကြားရတယ်ကျွန်တော်တို့ဒီနေ့အဲ့ဒီ ဒုက္ခတွေပြဿနာတွေခက်ခဲတွေကြားထဲမှာကျွန်တော်တို့ဒီနေ့ကျွန်တော်နဲ့အပူရောက်ချောင်းတော်မသိဘူးချက်စာပြောတယ်ကျွန်တော်တို့နဲ့မဆိုင်လို့ပဲဒီနေ့ဘုရားသခင်ကျွန်တော်ဘယ်လောက်ကြီးစုကြည့်ပြီးတော့ဘယ်လောက်ကြီးဆမ်းပါပြီးတော့ဘယ်လောက်ကြီးကြွယ်ကာထားလဲဒါကြောင့်မို့လို့လက်တော်ရှင်အရှိမခိုးလုံးတော်သူဟာလေဘုရားဘယ်လိုဖြစ်လဲဆိုသူ့ရဲ့တက်တာတကယ်လုံးချုံနေတယ်ဒီနေ့ခေတ်ကာလကြီးလ
တခါတည်းကမှ security နဲ့ပတ်သက်ပြီးတော့မှတအားမလုပ်နေတဲ့အခြေအနေအခု America လေအရင်ချက်ပါဒီနေ့ through နိုင်ငံလာတဲ့လူတွေနဲ့ပတ်သက်ပြီး visa ကိစ္စပါဆစ်ဆေးလာအစเนาะအခုမြန်မာနိုင်ငံမှာတော့စနေပြီကျွန်တော်ထွက်လာတဲ့အခါမှာအကုန်ချွတ်ရတယ်เนาะအကုန်ချွတ်ရတယ်ဆိုတော့ဘောင်းကြီးကြီးပဲကျမှာကပတ်တိဖြုတ်ရတယ်အရင်တော့မဖြုတ်ရဘူးကပတ်မဖြုတ်ခိုင်းတယ်အချုပ်အကုန်လုံးဖြုတ်เนาะဘာကြောင့်လဲဘာကြောင့်လဲလုံခြုံမှုဒီနေ့ကျွန်တော်တို့ကဘုရားသခင်ရဲ့အကောင်းရဲ့အောင်အရင်လုံခြုံခြင်းကို2005မှာတကယ်ခံစားလိုက်ရတယ်ဒီနေ့အဲ့ဒီအတွက်ကျွန်တော်ဒီနေ့တတိယမှာအသက်တာမှာဆင်ရဲမဲ့ချက်ကဘာလဲဆိုလို့ရှိရင်ကျွန်တော်ဒီနေ့ဘုရားသခင်ကျွန်တော်အသက်တာမှာပြင်ဆင်ထားတဲ့အရာတွေကိုကျွန်တော်တို့ဒီနေ့ဆင်ခြင်အောင်လို့ပြန်ကြည့်ချက်ခင်းနေစနေတဲ့အခါမှာဘာပြောလဲဆိုပလင်တော်ပေါ်မှာတိထိုင်တော်မူသောသူကလေငါဒီခတ်သိမ်းသောအရာတို့ကိုအသစ်ဖန်ဆင်းတော်မူသည်ဟုမိန့်တော်မူ၏တပန်တို့ရေးထားသောဤစကားသည်သစ္စာစကားဟောက်မန်သောစကားဖြစ်၏ဟု၎င်းဒီစကားဟာစကားလဲဆိုရင်သစ္စာစကားဖြစ်တယ်ဟောက်မန်တဲ့စကားဖြစ်တယ်ငါဒီခတ်သိမ်းသောအရာတို့ကိုဘာလို့ပြောလဲအသစ်ဖန်ဆင်းတယ်အသစ်အခုကျွန်တော်အတက်တာမှာအစ်စ်နဲ့အဟောင်းတွေကဘာကွာပါလဲဆိုတော့ကျွန်တော်အစ်စ်ကလမ်းဆန်းနေတယ်လက်ဆက်နေတယ်ကြည့်လိုက်ရင်အစ်စ်နဲ့အဟောင်းကိုကြောက်လို့လို့ရတယ်ခွဲခြားလို့ရတယ်ကျွန်တော်ကိုကျွန်တော်မှန်တယ်မှာပြန်ကြည့်အောင်ငါအစ်စ်လားအဟောင်းလားဆိုကိုယ့်မျက်နှာလေးကိုပြန်ကြည့်အောင်ကိုယ့်ရဲ့အတက်တာလေးကိုပြန်ကြည့်အောင်အဲ့တော့ကျွန်တော်ဘာလို့လို့ရလဲခွဲခြားလို့ရလားရသူများကျွန်တော်ကြည့်လို့ရှိရင်လူတက်တကယ်ဖြစ်နေသလားတကယ်နှလုံးသားအစ်စ်နဲ့အသက်ရှင်နေသလားဆိုတော့လူတွေသိလားကိုကိုသိလားကိုကိုသိတယ်တင်းယောက်သိလားသိရဲ့ဖျောင်းသိလားသိရဲ့အဲ့ဒီနေ့ဒီအသက်တော်အရာဆိုတဲ့အရာတွေကဒီနေ့ကျွန်တော်ကွန်ပျူတာဖြစ်မှာ software အများကြီးကို upgrade လုပ်နေကြကျွန်တော်ခေတ်ကာလကြီးကအတိုင်းစားတစ်ခုနဲ့တခါတိုးတက်ပြီးတော့ဖွံ့ဖြိုးနေသလိုဒီနေ့ဘုရားသခင်ရဲ့ကျွန်တော်နှလုံးသားထဲမှာကျွန်တော်ဝိညာဉ်ထဲမှာဘုရားသခင်ရဲ့ software တွေအများကြီးထည့်ပေးလို့ရတယ်အာမင်ဘုရားကလုပ်လို့ရဒီနေ့ကျွန်တော်မထည့်ချင်လို့ကျွန်တော်တကားကြီးကိုပိတ်ထားလို့ရှိတော့မတက်နိုင်ဘူး။ဒါဘုရားသခင်တော်ဘလို့ဖျားပြီးလဲဆိုလို့ရှိရင်ကျွန်တော်အထက်မှာအဲ့လိုထည့်ပေးချင်တယ်။ဒါကြောင့်မလို့ယေရမိခန်းကြီး33မှာဘာပြောလဲဆိုလို့ရှိရင်နည်းနည်းတိုင်ယူနာတော့အတိတ်ကိုခံရကြလိမ့်တယ်။သစ္စာတော်ဒီကြီးရပါလိမ့်တယ်။ဒီနေ့ဘုရားသခင်ကတဲ့သစ္စာတော်တည်းကြီးရတယ်။တကယ်ဟုတ်ရဲ့လား။နေမဝင်တဲ့ရည်ရှိတာနေမထွက်တဲ့ရည်ရှိလားအဲ့လားပါလေဘုရားသခင်ရဲ့သစ္စာဘုရားသခင်ကျွန်တော်ကိုယ်ပဲလေဘုရားအရင်သစ္စာရှိတယ်သူ့ကိုချစ်ချစ်နဲ့ချစ်ချစ်သူ့ပေါ်မှာကောင်းကောင်းမကောင်းကောင်းကျွန်တော်တုတ်တဲ့အရာတွေရတယ်ဟုတ်မဟုတ်သူ့ဘက်ကကျွန်တော်ပေါ်မှာပြန်ပြီးတော့မှသူ့ရဲ့သစ္စာတရားအရင်ကြည့်တယ်ဒီနေ့ကျွန်တော်သူ့ကိုတီးရတဲ့ဒီများရှိကဘာမှသူ့ကိုမတီးရတဲ့အနာရှိရဲ့ဒီနေ့တီးရတဲ့ဖြစ်စေမတီးရတဲ့ဖြစ်စေသူကျွန်တော်တို့အပေါ်လူသားတွေအားလုံးကသူ့ရဲ့သစ္စာတရားအလုံးစုံကြီးရတယ်။သူပြောတဲ့ဂတိတော်ဟာလူအပေါင်းတို့အတွက်လို့ပြောတဲ့အတွက်ကြောင့်လူအပေါင်းတို့အတွက်ပဲ။ကျွန်တော်တို့ကသာခုနကတော့အဒီပြောလို့ခွဲခြားပိုင်းခြားပြီးတော့စိတ်ဖြာပြီးတော့ကိုယ်အုံတော့တည်တည်လေးနဲ့ကျွန်တော်တို့ကစဉ်းစားတတ်ပြီမဲ့လို့ဘုရားသခင်ရဲ့လူအပေါင်းတို့ကစဉ်းစားပြီးတော့မှသူ့ရဲ့သစ္စာတော်ကလည်းအလုံးကြီးရတယ်။အဲ့တော့ဒီဘုရားသခင်ရဲ့သစ္စာအလုံးကြီးရတဲ့ဆိုတာကိုတကယ်သဘောပေါက်တဲ့လူတကယ်နားလည်တဲ့လူပါလေ။သူရဲ့အသက်တာကနည်းနည်းတိုင်ယူတာအသက်ခံရတယ်။အာမင်။ဘုရားသခင်မနဲ့မိုးနေတဲ့ကိုရောဂျေဇုတဲ့အသက်ရှင်ပြီးတယ်။
今天古罗真是天嘛，真罗古嘛。今天古罗耶，真罗古罗耶，碰到古罗嘛，真罗对上了嘛。古罗比较是南马罗古罗嘛，真罗比罗嘛。古罗基督的耶稣比罗嘛，哎，阿达达布嘛，古古巴比的是谁？皮亚特肯尼，比纳罗，耶肯扎尔斯罗，哪里？今天真罗。Eri piat kian tersarau, cina tersarau, mati bu, balum mati kerja, kau kurang mati sahaja. Dusun lagi, kau kau buat tersar, siapa masih busuran? Betul betul, tuan pun mati sahaja, bima mati sahaja, kau piat kian mati sahaja, mati orang lekari, kau kau kurang tersar, masih, kau tersar masih bu, no, kau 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 yang terkau buari, terkau piat kian, letor itu anak sekian mesuhnya, betul betul jom. Jadi orang jauh ramai orang mereka sangat nyanyi. Kecik beri, kecik macam tu. Jadi saya buat tiga orang yang dapat dengan no sorry. Tapi macam tu orang mana tiga, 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 tiga. Lepas belum. Dah balas solusi. Jadi orang tiga orang dapat dengan apa yang orang biasanya orang macam seni lagi dia kacau. Tapi kita ni apa kini tiga orang cina dia solusi juga. Apa kini ni tiga orang yang ada tiga. Tiga tiga orang tiga orang sama orang. Tapi ni ada terlalu. ตัวเราพูดตั้งสามสุราเบียดยาวเลยสิโอ้ก้าวหนึ่งในงานตัวเราพูดกูสิแม่ที่กูพี่อาบกันจะรบลูกไปเลยปูไปเลยตั้งสามยาสุราพี่อาบกันเนี่ยหัวเนี่ยเลิกเอาตั้งสามเลิกเอากูเกิดอะไรกูใช่ทีนี้ตั้งสามเรื่องเนี่ยมีอาจารย์มาตั้งสามสิบเอาเสียตัวเลยเว้ยตัวเลยแต่มีอาจารย์มาตั้งสามสิบเว้ยตัวเลยทีนี้จะตั้งสามสุราอยากก็ พี่ว่าลูกอาจจะรู้พี่ว่าในใจเดี๋ยวมันติดสาสุเรียกมาชี้เอกมาตั้งยี่เจ้าเอาในใจมาแล้วทุกคนรู้ใจสีวายรู้ใจติดสามชีรู้สุเชอร์แล้วลูกอาเซงกี้ละอาเซงไม่พี่รู้ทีนี้ยูเรียติดสาบูรู้ใช่ไหมพี่อาตั้งยี่เจ้าไอ้ติดสาบูรู้ใช่ไหมเฮ้ยไม่ชัวร์ว่าไอ้ติดสาสุเรียกอยากจะรู้อัตตาของที่นี่แต่เราไปยี่เจ้าเลยแต่เราไม่เนื้อสัวพี่อาตั้งแค่ตัวเองเต็มที่เดียวติดสาสาวเนี่ยอัตตาตัวเองก็เป็นเหมือนเราไม่รู้ใช่ปานัก
သားနဲ့ကိုယ်ရယ်သူသားနဲ့ကိုယ်ရယ်ဖျားမွေးတော့ဘာစားမလဲတိတော့ယုံသားမွေးတော့အင်းစောကော်ဖီတော့တော့စားပြီးဖြစ်ပေါ့အေးဟိုဒီမှာဖျားရှိခွေးဘာတချစ်ချင်လဲမသိအဲ့ဒါကဖျားတော့ကရှိခွေးတယ်ဒါပေမဲ့သူဘာနဲ့လဲသစ္စာရောရှိရဲ့ဖျားရှိခွေးမပြတ်ဘူးသစ္စာရှိရဲ့ဒါပေမဲ့သူ့မှာအသွေးသားရှိရဲ့အဲ့သွေးသားရှိတာဘာလဲဆိုရင်စားမယ်ပြားကိုအိတ်နေအဲ့တော့အသွေးသားနဲ့ဒီသားကသူ့အသွေးသားကမရဘူးတခါတခါကျတော့သစ္စာရှိတယ်တကယ်ဘာလဲလားစိတ်နဲ့လာတယ်လူကလုံးလုံးထိုင်နေစိတ်ကတော့မရှိဘူးစိတ်ကတော့ဝမ်းမြောက်သွားတယ်ဒီပြားတစ်ခါစိတ်နဲ့ကိုယ်ဝယ်တာနဲ့လည်းမလာနဲ့သစ္စာရှိတယ်စိတ်နဲ့ကိုယ်ဝယ်တာမလာနဲ့သစ္စာရှိတယ်အသွေးသားနဲ့ကိုယ်ဝယ်တာမလာနဲ့ဘုရားတစ်ခါဘာလို့ချင်းလဲသစ္စာရှိရှိနဲ့ဝิญဉ်နဲ့လာခဲ့ဘာကြောင့်လဲဆိုရင် तू ကဘာဖျားဖြစ်လို့နေဝိညာဉ်ဖျားဖြစ်လို့ဖြစ်တယ်အဲအကြောင်းမလို့ဂျိုဒီနေအတ္တတာကပြန်ပြီးတော့ဆင်ရင်တဲ့အခါမှာဘာပြည့်ရလဲဆိုလို့ရှိရင်ဖျားသခင်ရဲ့ဂိဏတော်အတ္တကိုကျွန်တော်မြင်တွေ့ဖို့အတွက်ကျွန်တော်အရန်အရေးကြီးပါလေအဲ့တော့ဒီနေ့ကျွန်တော်ရွေးချယ်ထားတဲ့50ခုမြောက်သောစာအငယ်30မှာဆောလန်ဆရာကအတ္တတိခံလဲဆိုတော့စုတောင်းလဲဆိုတော့အိုးဖျားသခင်နဲ့အချို့ထဲလိုက်စင်ကြယ်သောနှလုံးကိုဖန်ဆင်းတော်မူပါမြင်းနဲ့တည်ကြည်သောသဘောကိုအသက်ပြည့်ပြည့်နေပါသူကတော့တိတ်တော်ဝิญဉ်ကြီးရမှာအရင်နဲ့ခေစကားနဲ့ပြောရင်ပန်းနဲ့ဘုရားသခင်ရဲ့အထာကိုသိတယ်ဒါကြောင့်မလို့သူရဲ့ဆုတောင်းခြင်းကကျွန်တော်တို့လူမျိုးကားပေးပါတော့ဟူပါပေးပါအိမ်ပေးပါတော့လက်ကတိုးပေးပါတော့မတောင်းဘူးမတောင်းဘူးသူသူကဘာကြောင့်လဲဆိုရင်ဘုရားသခင်နဲ့ကျွန်တော်ရဲ့ကျွန်တော်ထင်လိုက်တဲ့စင်ကြယ်သောနှလုံးဖန်ဆင်းပေးပါမြင်းနဲ့တည်ကြည်သောသဘောအသစ်ကိုပြုပြင်ပေးပါဘာကြောင့်လဲဆိုရင်ဖယားသခင်ပေးတဲ့ຢာရီအလုံးကဘာဖြစ်နေလို့လဲဘာပြေးမှာအသစ်ကြီးပြေးမှာဖြစ်တဲ့ကြောင့်ဆိုအဲ့တော့အသစ်ကြီးရဲ့ဖယားသခင်ဘက်ကပေးမှာဖြစ်တဲ့ကြောင့်ကိုယ့်ဘက်ကဘာပြင်ဆင်ထားမလဲဆိုရင်ကိုယ့်နှလုံးသားဘာလုပ်ထားမလဲပြင်ဆင်ထားမလဲစင်ကြယ်အောင်ပြင်ဆင်ထားမလဲအတစ်ပြုပြင်ဖို့အတွက်ဘာလို့လဲဆိုတော့ဖျားနေကိုဟာကိုပြုပြင်လို့မရဘူးကိုတော့ပြုပြင်ပေးမှရတယ်ဆိုတော့ဝန်ခံပြီးတော့မှ तू sit down အဲ့လို तू sit down လို့ तू တက်တော့စက်ကတဲ့ဒါကြောင့်မလို့
사랑하는 신약 가웨이리아 아멘의 뜻도 지금 손에 내리고 싶어요. 아멘. 이니 저로 뜻도 지금 저로 비올에가 뜻이 사고 행복 사고 시. 너게 있는 야로가 사타에 뜻이네. 저로 능에 있는 야로가 사타에 뜻이네. 저로 그 뜻이네 나디 소자마. 이니 애 뜻이네 아하오니 저로 소래. 자라리. 디 아하오니 바비로 저로 소니라리. ကျွန်တော်တို့ဒီတချင်းအလူရဲ့တချင်းအသက်မဆက်တော့ဘူးလားဆက်လို့ရောမရတော့ဘူးလားဒီနေ့ဆက်လာခဲ့တဲ့လူရဲ့အားလုံးကဘာနဲ့ဆက်လာခဲ့တာဒီနေ့ဒီတချင်းနဲ့ဒီနေ့ဒီ living ဒါကြောင့်မလို့ကျွန်တော်တို့ရဲ့ဝိညာဉ်နဲ့အဲ့ဒီတချင်းကိုဆိုးလိုက်တိုင်းဆိုးလိုက်တိုင်းမှာအဲ့ဒီတချင်းကအမြင်နဲ့မဖြစ်သွားတယ်အသစ်ဖြစ်သွားတယ်အသစ်ဖြစ်သွားတယ်ဒီနေ့ကျွန်တော်တို့ဘုဆုံးစင်ညာရဲ့ဆိုကြတယ်စိုင်းဒီတိုင်းချင်းမေးစုတချင်းအယ်ကွင်းတချင်းအိုးအရင်ကဆိုးလိုက်တချင်းကိုဒီနေ့အဆိုးတော့အသစ်တွေရပြန်ဆိုးတော့မဖြစ်သွားတယ်အသစ်တွေဖြစ်သွားတယ်အသစ်တွ
제대로 끝났나? 아, 뜬네, 소리를 들어. 뒤집지 마세요. 아, 뜯지 마. 아, 뜯어, 그만 없애. 저놈 뜯다고 뒤싸고 삐래. 저놈 뜯다고 앞삐래. 되는 사람은 제가 아, 뜯어, 친구 소리. 고세 19명도 사람은 괜찮아. 타우라 피아, 아, 뜯어, 친구 소자도. 아, 어구에도 아무도 필요 없니. 레야 레토비엔 탄신노 레용노디 고로 아포케벤치 아무고 뚜레니 디네 피아타 긴츠로로 오빠마 뚜레 게벤치 아무리 아냐 저저 드림 타레 그렇죠 마타미리아 이나시 도로레네 디네 저로 드디 타비오 냐 신제나요 시로시 피아타 긴 뚜레 아야리 저 제트럴로 고 무소 오 저로 오비시 오비시에 바데 비로마 저로 피레 자마 프레관트 3 피레 루디가로 저는 루프마 전화를 막 SE 타입으로 피하고 루프고 세요. 저는 SE 피하. 피인 피인의 디루프 고리야. 아브라함 피하고 그냥 블루 티루 블루냐. 프로스토베. 바로 피하는 게 유정나네. 눈에 피하고 그냥 잠아. 루프에 쳐서 이봐 시대. 다리고 리라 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 이네. 저는 어땠다 말이. 눈에 피하고 그냥 저는 블루 도와오네. 저는 어땠다 말이. 야, 저는 루프. 실라. grateful 要來來看這個論口的 grateful จรเราจรอัตตะเนี่ยมาบาผิดเลยสุยพยายามทะคินบาโตเลยสุยอย่างนี้เนี่ยปัตตะไปแล้วจรอัตตะมาพยายามทะคินอ่ะอาบราฮัมตะลุกกว่าพี่ยาตะโกลุกกว่าพี่ดันนี่น่ะเนี่ยปัตตะไปแล้วบาจิตุตัวพี่โอเคโอเคไอ้เสียบุญบาจิตุเลยสุยปี้ตัวเลยสุยเมมบอมมาบาจิตุเลยเตมบอมมาบาจิตุเลยสุยเนี่ยปัตตะไปแล้วจบแล้วมั้ยไทยนี่ก็บาลงมาสุยซินซาได้ขนาดจรอะเหมยจิตุ တက်တက်လုံးဖျားနေပြူလာတဲ့အရာကြီးချလို့မကုန်နဲ့တော့ရေးချလို့မကုန်အဟောစရာပြည့်ပဲအခုရေးလာတဲ့လူကြီးဆိုရင်တို့တို့ရေးလာတဲ့ဟာသူ့ကိုကျွန်တော်တကယ်ကိုပဲတုံ့လုပ်တယ်တို့ချင်းချင်းစုတယ်ဘာကြောင့်လဲဆိုလို့ရှိရင်တို့တာဒီလိုမျိုးတာမှာဖြေခဲ့လို့ရှိရင်ဖျားတဲ့ကိန်းသူ့ဘုံမှာပြုတ်ခဲ့ရတယ်အများကြီးကိုတို့မေ့နေကြပြီဆရာတင်းနေကျွန်တော်အဲ့လိုမျိုးပြန်ပြီးတော့မှစဉ်းစားရတယ်စဉ
်ဖယားသခင်ပြုတော်မူပြုတဲ့အခါမှာဒီနေ့တို့အသက်တာကအသက်ဖြစ်သွားတယ်ကျွန်တော်ဆရာမပြောဆိုလို့ရှိရင်ဖြေတဲ့အခါမှာဘာဖြစ်လဲဆိုတော့သူကစာနယ်ရောလည်းရှိပြီးလို့ရလည်းရှိဒီလောက်ကဘတ်တော်ဆိုင်မျိုးစင်တဲ့အခါမှာဖြည်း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 နဲ့နောက်ဆုံးကျတော့စီဂျိုတွေးဂျိုနှလုံးယောဂဘာမှမရှိတော့ဘူးတယ်လူကလည်းအရင်လှောက်သွားတယ်အော်ဆရာကျွန်တော်တို့ပြန်ကြည့်တော့မှတ်တာမမှန်ဘူးအဲ့တော့ဆရာမကြီးဆရာမကဒီလောက်တော့မှဒီလိုချင်ကြီးကနေဘယ်လိုဖြစ်သွားတာလဲလို့မေးတဲ့အခါမှာဆရာကြီးကျမကဒီစီကောင်းပါတော့တွေ့သွားပြီတကယ်တော့ညကျွန်တော်ရဲ့အသက်တာမှာအဓိကဆေးရပါလဲဆိုရင်ဒီဝိညာဉ်ကြီးရဲ့အဓိကဆေးဟာနှုတ်ကပတ်တော်ပဲနှုတ်ကပတ်တော်ကျွန်တော်အထဲကိုရောက်လာတဲ့အခါမှာတဲ့ကျွန်တော်ရဲ့စိတ်ကိုလည်းပြန်ပြီးတော့မှရှင်လန်းဝမ်းမြောက်စေပြီးတော့မှကျွန်တော်ရဲ့ခန္ဓာကိုယ်လည်းချမ်းသာစေတဲ့ကျွန်တော်ရဲ့ခန္ဓာကိုယ်ထဲမှာတဲ့ကျွန်တော်စားတဲ့အစားအစာမှအစကျွန်တော်ရဲ့အတွေးခေါ်ထည့်ရတဲ့အားလုံးကျွန်တော်ခန္ဓာကိုယ်ထဲမှာ
ဘလောက်ကအစက်ကောက်ညာလဲမသိဘူးလေတို့တော်လေးပဲတမန်ကြီးကဒီနေ့အဲ့ဒီအစက်ကောက်ကြီးအားလုံးဆွဲထုတ်သွားပြီလွတ်ရောက်သွားပြီအာမင်အသက်တော်တက်တာထဲမှာအသက်တော်ရှင်လဲခြင်းထဲမှာသူရောက်လာပြီတကယ်ဆိုရင်စေဘူးဝါကလည်းအများကြီးနဲ့တက်ဆင်ခဲ့ရပြီပဲဒီနေ့အဲ့ဒီအချိန်ဒီမှာသူမရှိတော့ဘူးလွတ်ရောက်သွားတာတွေ့ရပါလေလို့အဲ့တော့တုတ်ကန်ဆရာတော့ဘာပြောလဲဆိုရင်တုတ်ကန်ဆရာခန်းကြီးပုတ်ရဲ့ကိုတဆယ်မှာကျွန်တော်ဒီနေ့ဆရာတို့ပြောတဲ့စကားထဲမှာပါပါတယ်တဲ့နီးလေကိုဥစ္စာနဲ့ဦးတီးသောအတီးနဲ့ရှိသမျှကိုထာဝရဘုရားပူဇော်ပါတယ်။ရှိသမျှလို့ပြောပါတယ်။ရှိသမျှကျွန်တော်ဒီပီးရလား။ပီးရလား။ဒီကျိုးတက်တော်တက်ကြည့်ရအောင်။ဒီကျွန်တော်ခန္ဓာကိုယ်ကိုသူပိုင်။ကျွန်တော်ကကျွန်တော်ဘုရားကိုပီးတာပီးတာနဲ့ရအောင်လို့ဘုသူဥစ္စာကြီးပဲလေ။ဘုရားကဥစ္စာကြီးပဲ။ဒါဘုရားတကယ်ပြန်ပြေးပြန်ပြေးမှုတွေကမခက်ဘူးလား။ဆရာရဲ့ဦးတီတော်တီအောင်မပြောမနဲ့ဘလိုခဲတဲ့ခေါင်းဆရာပြရပေါ်တဲ့အချိန်ပြပေးဖို့တော့မလားဖျားသူကြီးရဲ့အချိန်ရှိဖျားသူကြီးရဲ့ပတ်စံမရှိဖျားသူကြီးရဲ့အလုပ်အားကမရှိဘူးဖျားသူကြီးနဲ့မိလိုက်နိုးကြည့်တယ်ယက်ဆိုတာမရှိအဲ့တော့ဖျားသူကြီးမှာကျွန်တော်ဘာထပ်ပြီးရပြောလေးကိုဘာထပ်တော့မလဲဒီကြိုးသက်တာမှာကျွန်တော် fan just to care ဖျားသူကြီးရှိမှာတရားတော်ကဖျားအခုမတရားသိညာနေတယ်ကျွန်တော်တို့ကောင်းမှုဖြစ်နေဖြစ်တော့ဘုရားသခင်ဆိုကောင်းမှုဖြစ်တယ်။တောင်းရင်ကျွန်တော်အတွေ့အကြုံကိုတောင်းတယ်။ဘုရားသခင်ကကျွန်တော်အဖြစ်ပြင်စရာရှိဘုရားအဖြစ်တယ်။ဘုရားသခင်ကျွန်တော်ပေးတာညာပြုရတဲ့ညာကဒါပေမဲ့ကျွန်တော်တို့ဘက်ကပြန်ပြီးနိုင်သလားလို့ဘုရားသခင်ကလော့လို့ပြောတယ်။လော့ဆိုတာအမိတ်အမိတ်ဆိုတာဘာလို့မလဲ။လော့ကိုလော့မယ်။ဘာလို့လော့ခိုင်းတာလဲဆိုလို့ရှိရင်တို့ပြုရင်သင်ဤစပတိယုတ်ချွေဝါယူစပတိနေရာကစားလို့အတက်တော်စပီးရှင်တင်းနေကျွန်တော်စပကြီးဆိုတာကလေဆက်တဲ့လူပြီးပါနေမှာနေတဲ့လူတွေကစပကြီးတွေထားတယ်စပကြီးကဘာကိစ္စထားဘာတထားကျွန်တော်တို့စားဖို့ပြတ်ဘာလုပ်ထားလဲတလားစားသူထားလားတပတ်စားသူထားလားတနည်းလုံးစားပဲသူထားအဲ့တနည်းလုံးစားမှတစ်ခါကြာချိန်တနည်းတော့ကောင်းနည်းနည်းသုံးနည်းကြည့်အောင်ပါသူတို့ဘာလုပ်လို့ရဆိုရင်သူထားတယ်ကျွန်တော်ဝန်စားလို့ခေါ်ပါတယ်ကျွန်တော်ဝန်စားတဲ့ကျွန်တော်အဲ့လောက်ကြီးတက်တာမှပြင်ဆင်ထားတာဒါပေမဲ့ဘုရားသခင်ကဘာပြောလဲဆိုလို့ရှိရင်ကျွန်တော်တို့ကဒီနေ့ခုဝန်စားတဲ့ကျွန်တော်ပြင်ဆင်ထားတယ်လူတစ်ယောက်ကနေဖို့ထိုင်ဖို့စားဖို့တောက်ဖို့နဲ့ကျွန်တော်တို့ကစားဖို့နေရေးဆိုတာရှိတယ်ကျွန်တော်စားဖို့နေရေးမှာဘယ်ကိစ္စကဖြစ်ရှင်းလို့မဖြစ်ရှင်းလို့မဖြစ်တဲ့ကိစ္စလဲဘယ်ကိစ္စအရေးကြီးလဲစားရေးမစားရရင်မရဘူးစာဝေးကြီးရဲ့အဲ့တော့ကျွန်တော်ဘိုက်စာလို့ဆိုဘာလို့သိလဲဘုရားသိတယ်ခရစ်တော်မတ်သက်နေတာဘာလို့သိလဲခရစ်တော်အရင်၄၀စာရှောက်တယ်အရင်မတ်သက်နေတယ်ကြောက်ခဲ့မလို့စားရပြောပါလို့စားရခရစ်တော်ဘိုက်စာလို့ဘာလို့သိလဲစာရသိတယ်ခင်ဗျားတို့ကျွန်တော်ဘိုက်စာဘာလို့သိလဲစာရသိတယ်ဒါကြောင့်လို့စာလဲယော့ယော့ယော့ဆိုပြစ်ပြလို့ရှိရင်ကျွန်တော်ကတော့စားပြီးတော့မှကျွန်တော်အမလီကြီးစုတော့ပဲကြီးစုတော့ပဲအဲ့ဒါဆာလံပြချွေးတာကျွန်တော်ကသဘောရကြနေတာဖျားပြချွေးရမဟုတ်ဘူးဘာလို့ပြချွေးနေရလဲကြီးစုကြောင့်ချီးမွမ်းလိုက်တာဆိုပြီးတော့မှကျွန်တော်အမေရိကန်မှာကျွန်တော်တပည့်ပါလေးကြောက်တာမနေ့ကျွန်တော်အမြဲတမ်းကျွန်တော်မက်ဆေ့ချ်ပို့ကျွန်တော်ပါတွေ့လဲဆရာလည်းစတောင်းပြီးပါတဲ့ကျွန်မဒီမှာအလုပ်မရှိဘူးလေလုပ်ရစမယ်စတောင်းပြီးတယ်သူပါတွေ့လဲဆိုဆရာလည်းကြီးစုတော့ပဲတော်ပြပြနေအင်တာဗျူးတော့လုပ်တာလေဘာသူမှမရဘူးကြီးစုတော့ကျွန်မအလုပ်ရတယ်နော်တောင်းနေအဖေစလို့သူပြောသူစောင်းပြီးနေတယ်။နောက်တစ်ပတ်သူဖုန်းဆက်လာတော့ message ပို့တယ်။ဆရာတဲ့ကျမအလုပ်ကားရဲ့စနေနေ့ဖြောင်းပြလို့မရဘူးတဲ့တော့ဖောက်ရောက်နေလေစောင်းပြီးပါ။အဲ။အဲ့ဒါအဲ့ဒါစောင်းပြီးနေဆိုဆက်။နောက်တစ်ခါသူ message ပို့လာပါတယ်။ဆရာကြီးအလုပ်ကတအားပြင်မဲ့ကျမကအားစိတ်နေနေတယ်ကျမပေါင်းမသိရတဲ့ရောက်အစင်ပြည့်တယ်ကျမဘယ်လိုလုပ်မလဲ။နေကတော့စာကန်ပြစ်ချွေးတဲ့ပုံကိုကောက်စားပြီးနေတယ်သူလေ။ဒီနေ့ကျွန်တော်တို့လူချင်းကဘာလို့သိရလဲ။စာရံတည်။ဒါမှမဟုတ်လူချင်းရဲ့အရာကိုရှေ့တဲ့အထားနဲ့။ဒီနေ့စာရမန်ကအဲ့အလုပ်လုပ်တယ်။ဒီနေ့ကျွန်တော်အသက်ကမှာကျွန်တော်ဘာလို့အဲ့နေလဲဆိုတော့ဖျားကင်သိလို့တင်းရဲ့စပကြီးကိုဘာလို့ဝင်ကျွေဝစေလို့ပြောတယ်။ဒီနေ့ကျွန်တော်မသိဘူးနော်။ဒီနေ့တော့စချော့နဲ့လုံးရစာမို့အတွက်ဖျားကင်တင်းရဲ့စပကြီးကိုပြင်ဆင်တိုင်းဖြစ်တယ်။အာမင်။ကျွေဝတဲ့အရာကိုပြင်ဆင်တာဖြစ်တယ်။တင်းရဲ့စပကြီးနေဒီမှာကျန်းစာဘာပြောလဲဆိုရင်စပစ်တိနေရကစားတော့အတစ်တော်စပစ်ကြီးရှယ်လေး
ဆရာခုနသင်္သားတွေပြောတယ်ဒီနှစ်ကတော့ရှန်လူပေးတဲ့ညကိုတခါတော့မကုတ်နိုင်အောင်ရှန်နေတဲ့ဖြစ်ဖြစ်တကယ်အောင်ဆရာပဲကျွန်တော်ဆရာမက20ရက်တည်းကဒီဇင်ဘာ20ရက်နေ့သူ့မွေးနေ့သူ့မွေးနေ့ကအသင်းသားတွေပေးလိုက်တဲ့တက်ဆောင်ခဲ့မှာလေအောင်အောင်ဆရာပဲဒီနှစ်မှာတယောက်လာလဲဖက်နဲ့နောက်တယောက်လာစလင်းပဲတယောက်လာဖက်နဲ့တယောက်လာစလင်းပဲတယောက်လာဖက်နဲ့တယောက်လာစလင်းပဲစလင်းပဲကလည်းအလုံး20 30လောက်ရှိရဲ့ဖက်နဲ့ကတည်းကလည်းအများကြီးပဲဘာကြည့်ဘာဘောကြကြည့်ဒီနေ့ဖျားစီရလေဒီပတ်ဆိုင်ပြရလည်းငါပြရမှာမဟုတ်ဘူးအဲ့ပတ်ဆိုင်ထဲမှာငွေတွေတင့်ကိုအများကြီးကောင်းကြီးချက်ပြင်းမယ်သူဆရာပြောတယ်ဖက်နဲ့ပြတယ်ဘာလို့အောင်လဲဖျားသခင်တွေအဲ့ဒီကောင်းကြီးကိုလွယ်ပြီးတော့ဖျားသခင်တွေတော့တော့ဖက်နဲ့ပြရလည်းငါပြရမှာမဟုတ်ဒီနေ့ဘာလို့အောင်လဲတော့ရတော့တော့ရတော့ဖျားသခင်တွေဒီဖျားသခင်ကျော်တက်တာဘာလို့စီလဲလို့ပူရှမ်းစီတယ်ဒါပေမဲ့ရိုးရိုးတော့မရဘူးတော့ဒုပြင်းရင်လို့ပြောတယ်။ဘာလဲဆိုရင်ခုနပြောတဲ့အပူသီးသောအသီးရှိသမျှကိုလုံးမရမှာမလုံးရင်မရဘူး။ဘုရားပြောတယ် if ဒီနေ့ဖျားတဲ့ကျွန်တော်တို့တကယ်ဆိုရင်ငပူတဲ့ပေးနေပြီသားပါပေးနေပြီသားပါဒါပေမဲ့ဒီနေ့ if ဆိုတဲ့ကားဒီခုကပါတယ်ဒုပြင်းရင်ဆိုတဲ့လေကဖျားပကင်ဘုံတော့တင့်တက်တာထဲမှာဖြင်းရှားစေခြင်းလို့ဖြစ်တယ်ဖျားသခင်တဲ့အပြင်တက်တည်ဖြစ်ခြင်းလို့ဖြစ်တယ်။ဖျားသခင်တဲ့အပြင်ဖျားသခင်ကတကယ်ကျွေဝရတယ်ဆိုတဲ့အရာကိုခြားပြခြင်းလို့ဖြစ်တယ်။အာမင်။အဲတော့ကျွန်တော်တို့ဟေရှာ50ငယ်31မှာဗာပြောလဲဆိုရင်ဖျားသခင်ကိုမျှော်လင့်တော်သူတို့မူကအာပြရလိမ့်မယ်။ရှင်ကင်းသားကဲ့သို့မိမိတို့အတောင်ကိုအသစ်ပြုပြင်ကြလိမ့်မယ်။ဒီတော့လေမပြေမန်းနဲ့ခီးတော်တော့ကမပေါ်ရကြာကျွန်တော်အိမ်မှာကလေးတယောက်ရှိတယ်။သူ့အမေကကျွန်တော်အိမ်မှာလာပြီးတော့အလုပ်လုပ်တယ်ကလေးမေးတယောက်။ကျောင်းမနေပြန်လာလေ။လူကသူ့ငယ်တဲ့။မောလိုက်တာတည်တော့မယ်။အဲ့ဒါကချိုးလို့မရှိဘူးလေ။မောလိုက်တာတည်တော့မယ်။အဲ့ဒါလာ။ဘာမောလာလဲ။နော်။တန်ညိုးမယ့်စကားမဟုတ်ငါပြောမယ့်စကား။ဟုတ်ငါမပြောမယ့်မင်းကဘာပြောကြလဲ။သူ့ပြောတော့သူကဟုတ်ကဲ့ဟုတ်ကဲ့တော့မပြောတော့ပါဘူး။ပြောချင်တာဒီနေ့ဒီစကားကိုကလေးရောမှဒီနေ့မှပြည့်နေပြီ used to ဖြစ်နေပြီဘာကြောင့်လဲဆိုဒီစကားကကလေးတွေကသူ့စီကကြားနေတာလူကြီးစီကကြားအဖေစီကကြားတာလားအမေစီကကြားတာလားကျောင်းဆရာမစီကကြားတာလားမသိဘူးသူ့နားထဲမှာနာယူနေရနားရဝါနေတဲ့ခါဆိုတော့မောရပန်းတဲ့ဆိုတဲ့စကားကိုပြောနေကြတယ်သို့တော်လည်းကျွန်တော်တို့ကအဲ့လိုလူမဟုတ်ဘူးဖယားသခင်ကိုမျှော်နေတဲ့အတွက်ကြောင့်ကျွန်တော်ကအမြင်နဲ့ပါဖြစ်တယ်အားဖြင့်တဲ့ charge အမြင်ပေးလိုက်သူကအမြင်မှာဖြစ်တယ်အားဖြင့်အရင် active ဖြစ်တယ်အမြင်နဲ့လုံးလုံးလို့ရတယ်ဒါမှမဟုတ်ဒီနေ့ကျွန်တော်တို့အသက်တာမှာဘုရားသခင်နဲ့ပတ်သက်လာလို့ရှိလို့ရှိရင်ကျွန်တော်တို့ရွှေလင်းသားဟာလေမိမိအတောင်ကိုဘာလို့လဲအသင်းပြုဖြစ်အဲ့တော့ရွှေလင်းသားကအတောင်နဲ့ပဲလုံးလုံးနေရတာလေအတောင်နဲ့ပဲတွားနေရတာလေအဲ့အတောင်ကိုဘုရားသခင်နေ့နေ့မလုံးပေးတာသူပြုဖြစ်ဒီကြောင့်ဘုသက်ရှင်မလဲကျွန်တော်အသက်တာမှာနေ့နေ့ပြုပြင်ခြင်းကိုကျွန်တော်ခံယူဖို့အတွက်ရှိတယ်ဘာကြောင့်လဲဆိုရင်ဖျားသခင်ကျွန်တော်မပေးဖို့ရှိတယ်ဆိုရင်အသက်တော်ရအောင်ပေးဖို့ရှိပါလေ။ဒါကြောင့်မလို့ဟေရှာ50ငယ်6မှာပြောတယ်။တင်ကြီးရဲ့အရင်ကြားပြီးတဲ့ဒီမှုလုံးစုံလို့ချစ်ရှိတော့သူတပါးတော့မကြားမပြောဘဲနဲ့နေမလားတဲ့။ယခုမှစ၍အသက်တော်အရာပွက်ထားသောအရာတင်မတိသောအရာငါဖော်ပြသည်တဲ့။ဖျားခင်ဖော်ပြတဲ့အရာကလူတွေမသိနိုင်တဲ့အရာပွက်ထားတဲ့အရာအဲ့ဒီအသက်တော်အရာကိုဒီနေ့ဖျားနဲ့ကျွန်တော်ဘာလို့ပြလဲ။ပြန်ကြလို့ပြလိုက်ကျွန်တော်တိသွားပြီအသက်တော်အသက်ကာထဲမှာဘလို့အသက်ရှင်ရမယ်ဆိုတော့လည်းပဲကျွန်တော်တဘောပေါက်သွားပြီဒီစတိလာခေ7ငယ်7ခုမှာမပြောလဲဆိုရင်ငါတည်လေညီညွတ်တော်စိတ်နှလုံးနဲ့အသက်တော်တဘောကိုသင်ပေးမယ်သူတို့ကိုခန္ဓာထဲကကြောက်နှလုံးကိုနှုတ်ပြီးအသားနှလုံးကိုပြီးကျွန်တော်ကဘာလို့ထုတ်မလဲကြောက်နှလုံးထုတ်မယ်ဘာနှလုံးထဲမလဲအသားနှလုံးကိုထဲမယ်အဲ့ဒီဟာကစိတ်နှလုံးညီညွတ်တော်စိတ်နှလုံးနဲ့အသက်တော်သဘောကိုသိနေဖျားခင်အသက်တော်သဘောသိနေချင်းကျွန်တော်ဒီကနေ့အရင်အောင်ဆက်ကောင်းကျွန်တော်ဒီရဲ့စနေမှာကျွန်တော်ချက်ချွန်ဒက်ကိုရေးရှင်းနဲ့မစခင်မှာပေါ့နော်အတန်လေးပါလေးတဲ့တော့ကြည့်ပြောစစ်စေးပြီးတော့မှဖျားရှိဖို့အချိန်နည်းလာပြီပြန်ပြောကြုံရင်ငုံချုံမဲ့လုပ်ပြီးတော့မှအပြင်စင်မဲ့ချိန်မှာကျွန်တော်သားငယ်တော့အငယ်ဆုံးကြီးကအခုမှ6နှစ်ပဲရှိသေးတယ်ဘာဘာခဏလေးခဏလေးပဲတောင်ပြကြရှိလို့တောင်ရင်အမအားဘူးမအားလို့မရဘူးကဲဒါကြည့်ပေးပါလေ
toi, l'idée de comment m'aller, tu dois bien choisir. Ok, va faire. Appétit, tu vas partir du bas. Tiro, tu m'as dit. Tu m'as dit, tu m'as dit. Tu cross pour le bonnet, ça vous coupe. Oh, elle a pris un genre, ça. Oh, oui. Pris un genre, mais beaucoup de caractère. Oh, oui, oui. Tu vas, trop. ပါလေမသိဘူးသူဆောက်လေးဆောက်ဝင်လို့ထူးဆောက်တာဆောက်တာဘယ်လိုအဲ့ဒီမှာဆောက်ဝင်ကွာလို့ထားဆောက်တယ်အော်ဟုတ်လားလို့ကျွန်တော်ကတော့အော်နေအဲ့ကနေတော့သူပြတယ်သူဆက်ပြသွားတယ်အဲ့လမ်းလမ်းပြပြတော့သူပြအဲ့ဒီမှာလေတွေ့လားလို့ဒီမှာတွေ့တယ်လို့ရေကူးကန်ကန်လေးတကယ်လို့ပြတာရေကတက်ပြလေးနဲ့ဆိုမဟုတ်ဘူးလေအဲ့နှစ်ချင်းခံတဲ့ကန်အော်နှစ်ချင်းခံတဲ့ကန်ကြီးရိုက်တာဟောလို့ဒီလိုပြော อ่ะอย่ามาอย่าเลยสอตะคาไม่ชิงกันอยู่เลยอ่ะสั่งลงทับอยู่อ่ะอ๋อไปเอาไปเอาไปตาเอาไปเอาไปสอตะคาตะคาสับเปียตุวินก็เลยตลอดเจ๋อสอทับเลยวินก็เอามาสับเปียไปก็มาดีมาพยาจ้องเลยอ๋อๆๆเน้นๆน้องๆสอทับพยาจ้องเนี่ยอัจฉิๆเลยสอทับอ้าวอปอปอยโหลดาต้าสอไปมาล่ะสอไปมั้ยคัดดีๆเว้ยตัวพี่เนี่ยเปียวตัวเปียดีมาเลยตุยล่ะตุยดิบายเลย เอ้าเฮลิคอปเตอร์ซิมเมนเนี่ยมุมมุมปะปะโดနိုင်ငံသားမှာပွားပြီးတော့တရားဟောရင်လည်းကိုယ်လေးနဲ့ကိုယ်စီးပြီးတော့အဲ့ဒီမှာဆင်းလာပြီးတော့မှတရားဟောဖို့ဆောက်ပါပြီ။အော်ဒီဟုတ်တာပေါ့နော်သူတို့ခေတ်ဆိုလို့ရှင်တော့ငါတို့ဟယ်လီကော်ပတာနဲ့ဘွားရွာတော့ဘောကိုယ်ပိုင်ဟယ်လီကော်ပတာစီးရပြောလို့မမြင်ရခါကျပြီးလဲပြီးတော့သူကထပြတော့ဘာရိုလာကိုစီးရမှာပါတယ်။ဟင်တာဖျားကြောင့်ဝင်နေမှာရိုလာကိ
ကျွန်တော်ဒီနေ့ဖေးဥဆိုင်ရအောင်မခလီရပစင်လာသူအတို့ရတဲ့စင်လာထားလိမ့်မယ်ဒီနေ့ဘုရားသခင်ရဲ့ဒီဝိညာဉ်ကကျွန်တော်တို့ထဲမှာအသစ်တော့အရာကြီးသင်ပေးရဆိုရင်လည်းပတ်သက်ပြီးတော့ဒီနေ့ခလီတွေကမှတွေးခေါ်စင်ကြည်ပြီးတော့မှသူကျွန်တော်ပြရအောင်ဆိုကြည့်ပြီးတော့မှပြရလေပြပြီးတော့ဆုံးကြပြီးပြောတယ်တားတာတဲ့ဒါပြီးလို့ရှိရင်လည်းနောက်အားတဲ့အချိန်ရောက်ရှိရင်ကောင်းငင်နိုင်ငံလည်းဆောက်ပေးဦးမယ်哦好比哎呢哎好比我给他把一出来个看到你输掉没啊你要输掉不要紧你要送他来的鸡他送他不要紧你不能送给我不要紧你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 不要紧ဒီနေ့ဘုရားသခင်ရဲ့ဝိညာဉ်တော်တွေဘုရားသခင်ရဲ့ခလိငေရဲတာသမီးတွေမှာဘုရားသခင်ငါ့ဝိညာဉ်ကိုငါတို့လောင်းပေးမယ်ဒီနေ့သူတို့မှာအသစ်တော်အတွေးခေါ်တွေအသစ်တော်စင်ကြင်စရာတွေဟာအများကြီးအများကြီးဖြစ်နေတဲ့ကောင်ကျွန်တော်ဒါဟောတယ်အခုကျွန်တော်30ရင်းနေမြတ် Midnight Service ကျွန်တော်လုပ်တဲ့ကောင်ခလိတွေအများကြီးတော်တကောင်ရမအိလမေးဘူးဒီခလိတွေအသစ်ကျွားပြီးတော့လမ်းနေတယ်ကျွန်တော်တွေ့တော့အံ့ဩလိုက်တာဒီနေ့ပြောပြရစင်တာကခေကာလာချင်းနေမှာဖြစ်သွားပြီလေအများကြီးကြောက်သွားပြီဒီနေ့ဘုရားသခင်ဝိညာဉ်တော်ကျွန်တော်အဟောင်းသမားတွေကလေဟုတ်တယ်လို့ဟုတ်တယ်လို့ဖြစ်နေပေဒီနေ့ new generation တွေတက်လာတဲ့သွေးသစ်တွေကတော့ဒီဝိညာဉ်တော်နဲ့ကြီးကြီးမှုတွေကိုသူတို့ကောင်းကောင်းကြီးပါဖြစ်နေပြီဆိုရင်ခံစားနေရပြီဆိုတော့တွေ့ရတယ်ဒါကြောင့်မလို့ဒီနေ့ခရစ်တော်ကကျွန်တော်တို့ပြောတယ် going to aura စာဒုတိယဆောင်ကခန်းကြီးငန်းငယ်စခုနေလူမီဒီကခရစ်တော်နဲ့ရှိရင်အသစ်ခရစ်တော်နဲ့ရှိရင်အသက်ခုနအတိတ်တည်းခံနေသူတို့ကခရစ်တော်ကိုတိပဲတိတာတဲ့မရှိဘူးတဲ့ဒီနေ့ခရစ်ယာန်တော်များများခရစ်တော်နဲ့တိရင်အသက်လားရှိရင်အသက်လားတိရင်အသက်လားရှိမှအသက်ဖြစ်တာတော့ကျွန်တော်တင်းတော်မှာလူလူရောက်ရှိတယ်ဒေတာလူလားအီမာနွေလတချင်းကိုဆူလိုက်တာတပည့်လုံးကဖွေရမယုံကြည်သူသူ့အဖေတော်မှာအဲ့အီမာနွေလတချင်းကိုအလွတ်ရပါတယ်နော်အလွေရသွားပြီးတော့မှသွားဆိုလားဆိုလားဆိုလားဒါပေမဲ့သူကတချင်းဆိုရတယ်သူတက်စလာပြောင်းနေတယ်ကျွန်တော်တို့ပြောရဲအီမာနွေလငါတို့နဲ့အတူရှိကြလေနေရာအဲ့တချင်းပဲဆိုနေရာအဲ့ဖျားရှင်တစ်ခါမှတူရှိနေရာဟိုးမဟုတ်တဲ့နေရာမှာသွားအတူရှိရဲဖျားအခုနဲ့အတူရှိတကယ်တော့ဖျားအခုနဲ့အတူရှိကိုကဖျားနဲ့အတူမရှိဘူးခရစ်တော်နဲ့အတူရှိဘူးဒါကြောင့်အသက်မဖြစ်ဘူးဒီနေ့ခရစ်တော်နဲ့ရှိလို့ရှိရင်အသက်ဖြစ်တယ်ဟောင်းမရရောဒီပြောင်းလေးခတ်တဲ့လို့ရရောအစ်စ်ဖြစ်တယ်ကျွန်တော်ဒီကနေ့ပြန်သွားပြီးနောက်ပိုင်းပါလေ
အတင်းသားတယောက်ကျွန်တော်တို့ပစ္စည်းတစ်ခုလာယူတယ်။ရေတန်းဆက်တစ်ခုလာယူတယ်။အဲ့ရေတန်းဆက်ကအောင်းဆရာပဲ။သူကပန်လိုက်နဲ့သူတို့လုတ်ခဲ့လုတ်ခဲ့အဲ့ဟာအဲ့တန်လိုက်နဲ့လုတ်တဲ့အတွက်ကြောင့်အဲ့ဒီရေနဲ့ပတ်သက် research လုပ်တာ14နှစ်ကြာပြီလို့ပြောတယ်။အဲ့တော့သူကအဲ့ရေတန်းဆက်ကအရန်ကောင်းတယ်ဒီကနေရေကဒီဘက်ကလာတဲ့ရေကအဲ့တန်လိုက်ကလေးကိုဖြတ်သွားလိုက်ရှင်နော်ဖြတ်သွားလို့ရှင်ဒီဘက်ကရေကလုံးဝပုံစံပြောင်းသွားပြီဒီဘက်ကရေကလုံးဝသူကတကယ် mineral ရေဖြတ်သွားပြီတက်တက်ကူတက်နေတဲ့ကျွဲဝါပြီးတော့မှတခါလေးကလေးမျိုးဖြစ်သွားတဲ့ခါကျတော့အဲ့သူတို့ကျွန်တော်လာပြီးကြုံးသိကျွန်တော်ကကတ်ဒီဒီပဲလာပြီးတော့လည်းတုံးတော့ဘုရားကျောင်းတစ်ကျောင်းလုံးကလူတွေတုံးတဲ့ကလေးတွေအကုန်လုံးအဲမူဂျူကလေးတွေအကုန်လုံးကျွန်တော်တုံးတယ်ပြစ်တိုက်ကျွန်တော်တော့ကျိုးလည်းတောက်တယ်ချိုးလည်းရေလည်းချိုးလည်းတောက်လည်းတောက်ကြည့်အောင်ဆရာလေးအဲ့ဒီရှိကလေသွေးလုံးလုံးကရှိတဲ့လူအကုန်လုံးပြောက်တယ်အောင်ဆရာကြီးစီယိုသွေးကြော်တွေအကုန်လုံးအကုန်ကောင်းသွားတယ်ပွေးဝဲကြီးအကုန်ပြောက်တယ်ဟာဒီကမျက်နှာမှာပါလေတင်းတဲ့ရှိတဲ့လူအကုန်ပြောက်တယ်တလားတလားမှာအဲ့ဒါကြီးကထွက်လာတော့ကျွန်တော်လည်းအချင်းကျွန်တော်ရှော့ဖြစ်ရှော့ဖြစ်သွားတယ်ဟာဒီကြီးကတော့ကောင်းပါလားဒီတော့ကောင်းတဲ့ရှင်ရှိပါလားဆိုကျွန်တော်လည်းအရင်အော်တော့တယ်အဲ့ဒီချိန်မှာခရစ်စတော်ပါအဲ့ဒီဒီဘက်ကကျွန်တော်ကပြောလို့ရှိရင်ဆရာကလည်းကျွန်တော်တို့ကုမ္ပဏီကဝန်ထမ်းတွေနဲ့ကုမ္ပဏီဒါရိုက်တာတွေကိုလည်းကျွန်တော် Christmas message ပေးကြတယ်။သူတို့ရေကောင်းတယ်ရေကောင်းတယ်သူတို့ပြောနေတာလေ။ကျွန်တော်တို့ဘုရားသခင်ကောင်းတဲ့အကြောင်းလည်းပြောရမယ်ဆရာ။ကောင်းတဲ့အကြောင်းပြောမယ်။သူတို့ရေကောင်းတယ်လေကျွန်တော်တို့ခရစ်တော်ပိုကြီးကောင်းတယ်ဆိုတော့ပြောပြခေါ်ရအောင်ပြောရအောင်။အဲ့မှာကျွန်တော်ကကျွန်တော်လည်းခရစ်တော်ကောင်းတဲ့အကြောင်းပြောတဲ့ခါပါလေ။သူတို့ကလေသူတို့ concept ကလေသူကောင်းဆုံးနားလေ။ဘာလို့နားလဲဆိုရင်ဒီရေကဒီဆက်ကိုဖြတ်လို့ဆိုတော့ဘုဘမှာဘာဖြစ်လဲဆိုတော့သူတို့တည်တယ်ဒီနေ့ကျွန်တော်တက်တာမှလည်းခရစ်တော်နဲ့ရှိလို့ရှိရင်ဘုဘမှာဟောင်းဖို့ရလို့ဒီပြန်လေခပ်ဖို့ရလို့ဒီအကုန်လုံးခရစ်တော်နဲ့ခံပါဘာအာမင်အဟောစီရဖြားတယ်လို့လို့ကသူတို့မှာဒီလုပ်ငန်းနဲ့သူတို့လုပ်တဲ့ခါမှာဒီလုပ်ငန်းရဲ့သဘောတဘောအခြေအနေအနေထားတွေအားလုံးသိတယ်ဆရာနဲ့ရေကားနဲ့အသက်ရှင်နေဆိုဆရာလုံမာနဲ့ဆရာကျွန်တော်ပြပေးတယ်အာဂျုံပါလေလို့ဘာဖြစ်လို့လဲဆိုရှိကားနဲ့တင်းရင်ရရှိရတော့တဲ့။အော်ချီတာဘောလို့ရေကမလုံလို့ရှင်သိရမဟုတ်လားလို့ပြောတော့ရစီရလာမရှိဘူးရေဒီဒီပဲလေလို့ပြောတော့ဟုတ်ဘူးတဲ့။ရေဘူးတဲ့အပူတကယ်တရားတတိယဟိုကျွန်တော်ဘွိုင်းလုံးလိုက်လို့ရှိလို့ရှင်အဲ့ဒီရေကတော့တည်သွားတာ။ပိုးလဲတည်တယ်ဓာတ်ကတုတည်လဲအကုန်တည်တယ်အကုန်တည်သွားတာလေ။အော်အဲ့လိုလားလို့သူတို့ပြောတယ်ဟုတ်တယ်။နောက်ပြီးတော့ကျွန်တော်ဦးတောင်းရဲ့ pure fire water ဆိုတာရှိတယ်တဲ့။အဲ့ဒီရက်ပိုင်းဝတ်တဆူတာကလည်းအရန်ဝင်ချက်ဆရာကောင်းနဲ့တည်လာတယ်။အဲ့ဘာဖြစ်လို့လဲကျွန်တော်တသက်လုံးတောက်လာတာပြောပါဦး။အဲ့ဒီဘာပြောလဲဆိုရင်အဲ့ဒီရက်ပိုင်းဝတ်တဆူတာကလည်းရေတက်လို့ခေါ်တယ်။ရေတက်တာလည်းဘာလို့တက်လဲဆိုအနက်ဝင်တက်လိုက်အနက်လည်းဘူလည်းတက်ဆရာလုပ်တယ်အရောင်လည်းတက်ဆရာလုပ်တယ်ပြီးတော့အထဲမှာပါတဲ့ mineral တွေအလုံးကတက်ဆင်ပြလိုက်တာ။အဲ့ရေကရေပဲတဲ့။အဲ့ရေတော့ဘာမှအားမရှိဘူးတဲ့။ခန္ဓာကိုယ်ရောပြဿနာဖြစ်စီသေးတယ်သူကပြောပြဒီရေတက်လာတဲ့နေပူနဲ့ထိလို့ရှိလို့ရှိရင်အဲ့ဒီမှာခဲတက်တွေပါလို့ရှိရင်စိတ်တောက်တွေပဲကိုယ်ထဲမှာတော့ပြဿနာဖြစ်သွားသေးတယ်သူကပြောပြတော့မှအော်ခရစ်တော်ပြောတယ်ငါပြီးသောရေကြီးနောက်တစ်ခါသင်ဘယ်တော့မှမရမင်းပြီးတဲ့ရေကမင်းကရအောင်လေလို့ရှမာရိအလုံးကြီးပြောခဲ့ခရစ်တော်ပြောတယ်ငါပြီးတဲ့အသက်ဆိုင်ရဲ့ living water ဒီနေ့အဲ့ဒီမှာကျွန်တော်အစင်ရည်မီလေးစစ်ကစပ်ဒီအဖွဲ့တွေအားလုံးကခရစ်တော်ကိုယုံကြည်လက်ကအောင်တူတောက်ပြမှာကိုစကတ်ယုံကြည်လက်ခံတယ်ဘာကြောင့်လဲဆိုရင်သူတို့ကိုယ်တိုင်ကဒီရေကဒီထဲကိုပြည့်တယ်ဘယ်လိုဖြစ်ကြလဲတည်တဲ့အခါမှာလူဒီခရစ်တော်နဲ့ရှိရင်တက်တော့တက္ကဝါဖြစ်သွားရဲဆိုတော့လုံးဝတော့တော့ပေါ့ဟောင်းတဲ့အရာတွေအားလုံးကခရစ်တော်ကိုဖြတ်လိုက်လို့ရှိရင်အားလုံးကဖြစ်သွားတယ်အကုန်လုံးအသက်ဖြစ်တယ်အဲ့တော့တော့ပေါ့သွားတဲ့အခါမှာဒီနေ့မယုံကြည်သူတွေမှာတခါလေဘုရားသခင်ဝင်ကြရတယ်နည်းနည်းချင်းသူတို့ကဒီနေ့တဘောပေါက်သွားတယ်ကျားတော်ရဲ့စတော်နီကိုမောင်မလို့ကျွန်တော်ဒီကုန်းချုပ်နေတဲ့ပြောချင်ပါလေလို့ယောမအောရာစာခင်းကြီးစနေငယ်ဖြစ်မှာဒီနေ့ကျွန်တော်တို့စင်ကြအောင်တင်းတို့ဒီလောကီပုံရံကိုမဆောင်ကြနဲ့ကောင်းမြတ်သောအရာနှစ်သက်ဝဲသောအရာစုံရင်သောအရာတစ်ခုသောဖရာသခင်အလိုရှိတော်မူသောအရာသည်အပေရာဖြစ်သည်ကိုသင်နိုင်၏အကြောင်းစိတ်နှလုံးကိုအစ်စ်ပြင်ဆင်၍ပုံရံကြောင်းနေခြင်းတို့ရောက်ကြလို့ဒီနေ့ကျွန်တော်ဘက်ကဘာလို့အောင်စင်ကလေးကိုအသေးပြင်ဆင်ပြီးမလုပ်ရမလဲပုံကရံပြောင်းအောင်ပုံကရံပြောင်းအောင်ဘာပုံကရံပြောင်းအောင်လဲဆိုရင်ဖယားသခင်ကလူယောက်ကျမ်းနဲ့လူဝိမောက်ဖန်ဆင်းတဲ့ကမှာဘာကရံနဲ့ဖန်ဆင်းတာဖယားရဲ့တံတန်နဲ့ဖန်ဆင်းတာလူသူ့တို့ထဲမှာဘာထည့်ပြီးလိုက်တာလဲ
ဇီဝအသက်ကိုဖေးအဲလူထဲမှာဘာဘာဝိညာဉ်ရှိလဲဖယားရဲ့ဝိညာဉ်ရှိတယ်ဖယားရဲ့တန်ရှိတယ်ဒီနေ့လူတွေမှာဖယားရဲ့တန်ပျောက်သွားပြီလူတွေမှာဖယားရဲ့ဝိညာဉ်ပျောက်သွားပြီဒါကြောင့်မလို့လူတွေဟာဖယားသခင်ရဲ့ပတ်အကြောင်းကိုပြောရင်နားမလည်ဘူးဖယားသခင်ရဲ့ပတ်သက်လို့ဆိုနေနေရရောက်ပြီးတော့မပေါ့ဘူးရှင်းချက်မသိဘူးဘာကြောင့်လဲဆိုရင်ဒီလူတွေကဖယားလူတွေမဟုတ်တော့ဘူးဖယားဝိညာဉ်နဲ့အသက်မရှိဖယားရဲ့တန်ပြောင်းသွားပြီတခါကကျွန်တော်အမေရိကန်အကျိုးဘာမှလူမရှိပါလေကရင်မလေးတွေကချင်မလေးတွေအခုဆိုလို့ရှိရင်ချင်မလေးတွေကျွန်တော်ဗမာမလေးတွေကျွန်တော်တို့တွေ့အရန်အောင်ဟိုတယ်ကျွန်တော်ထင်တာကိုရီးယားမင်းသမီးတွေလာတာအောင်မျိုးပုံမှန်ပြောင်းနေသွားကြတယ်ဘယ်တဏ္ဍပြောင်းနေကြလဲဘယ်တဏ္ဍပြောင်းသွားလဲဘယ်တဏ္ဍပြောင်းသွားလဲဥပဥပစကားပြောတာဆိုပြောင်းနေအဖေခေါ်တာတမျိုးကြည့်စားတယ်ဘယ်လိုပါလဲဂါလီကလည်းပါပါလေပုံစံကပုံစံကလည်းပါတယ်ပြောင်းနေသွားကြတယ်ပုံစံပြောင်းနေတယ်ဒီနေ့ကိုတော်ပြောတယ်အတိအပြည့်ပုံစံပြောင်းလဲဆိုဘာပုံစံပြောတာဘာပုံစံလဲဒီနေ့ကျွန်တော်တို့ဖခင်ရဲ့တက်တန်ဖခင်ရဲ့ဝိညာဉ်တော်ကျွန်တော်ထဲမှာရှိဖို့လိုပါလေလို့အားလုံးဖြတ်စင်ကောင်းကြည့်ပြပါစေ